တော့လုံးဝမှားလို့မရပဒံမှားလို့ရတယ်ပဒံပလေယာမှားလို့ရတယ်ပဒံပလေယာမှားတယ်စကီးတူးဖလက်ကနေပြန်လုံးလို့ရတယ်ဗျာသိလားဒီကောင်အဲ့ဒီမိတ်ပါညာထိုးထားတယ်ဖလက်ကတဝဲကြောင်ဖြတ်ကန်လိုက်တော့ပဒံလုံးဝစတန်းမမိဘူးအဲ့တကူကပဒံအတွက်အားတာချက်ပဲဒါပေမဲ့ချောင်းနေတဲ့ကလုံးဝမှားလို့မရအောင်မှားတာနဲ့လုံးဝတော့စံပြုတ်ပိုင်းနဲ့ဆုတ်တော့မှာလုံးဝပဲပဒံပလေယာထိုးမှာတကယ်တော့ချောင်းပလေယာကလုံးဝနေကင်းရောက်ဝင်မှားလို့မရတော့ပဒံပလေယာ defense item ထဲတော့ထဲတာလေဖလက်ကနည်းနည်း view တက်တယ်လို့ပြောလို့ရတယ်ဖလက်က view တက်တယ်လို့ပြောလို့ရတယ် 1.1k ရှိတယ်ဒီကောင်အဲ့လောက်ထိမတက်သေးဘူးဒီကောင် page နည်းနည်း reach ကြနေတယ်ဒါမဲ့ global number 1 ပဒံကိုလည်း supporting ပေးကြပါဘာဖြစ်လို့လဲဆိုတော့လေကျွန်တော်တောင်းဆိုမပြောပြရသေးလားဟိုရင်းရှိတဲ့ကောင်တွေကိုရင်းရှိတဲ့ပုံစံမျိုးပဲ supporting ပေးကြပါဘယ်လိုပဲဖြစ်ဖြစ်ကျွန်တော်လည်းဘာမှမဟုတ်ပဲနဲ့သိရမလားကျွန်တော်တို့ဘာမှမလုပ်တတ်တဲ့ဆွေမှာတယောက်ကိုလည်း supporting ပေးတဲ့အတွက်ကြောင့်ကျေးဇူးတင်ပါတယ်ဘယ်လိုပဲဖြစ်ဖြစ်တော့ follow မလုပ်ရရင်ကျွန်တော် page လေးကို follow လေးလုပ်ပြီးတော့ကျွန်တော် notify မဲ့ကနေ notify ရင်ကျွန်တော်ရပေးကြပါဦး flash ချောင်း game မှာโอเคနားစားပါပဒံတော့ page တော့မဖွင့်တော့ brother ပဒံတော့ page တော့မဖွင့်တော့ဘယ်လိုပဲဖြစ်ကျွန်တော် page မှာလာဆော့သွားတဲ့သူတွေတော်တော်များများတော့အဆင်ပြေသွားကြတာများပါတယ်IMU ဆိုလည်းဘယ်လိုပဲဖြစ်အဆင်ပြေတယ်ဗျာသိလားဘာမင်းချောင်းဆိုလည်းသူပထမတော့အဲ့လောက်မဟုတ်သေးဘူးဘာမင်းချောင်းဆိုကျွန်တော် page မှာ funny weather ချောင်းဆိုပြီးတော့လာဆော့သွားအဲ့ရက်ကစပြီးလုံးဝဒီကောင်ကလုံးဝဆရာဖြစ်သွားတယ်ချောင်းပါဒီကောင်ကအတန်းချင်းရှာအရင်ကောင်းတယ်ဗျာသိလားဟောင်းရင်ဘယ်လိုပြောပြအောင်လဲနိုင်ငံခြားဖန်ပေးရှိရဗျာတဲ့ဘာမင်းချောင်းอ่ะအဲ့တကူကဒီကောင်းတော့တော်ကောင်းနေဗျာတဲ့ဘာမင်းချောင်းလည်းတွားပြီး supporting ပေးလို့ရပါတယ်